ဘောလုံးချစ်ပရိသတ်တွေအတွက်ဒီနေ့တင်ဆက်ပေးသွားမှာကတော့ဘောလုံးနီးပြတွေအတွက်တင်းချိုင်းမြေတစ်ခုလိုဖြစ်နေတဲ့ United ရဲ့အကြောင်းပဲဖြစ်ပါတယ်။ကဲ Manchester United လို့ပြောလိုက်တာနဲ့ကမ္ဘာပေါ်မှာလူကြိုက်အများဆုံးအသင်းတစ်သင်းဖြစ်ပြီးတော့ခေတ်တစ်ခေတ်ကိုသူတို့ရဲ့အကောင်းဆုံးပုံစံတွေနဲ့ပဲပိုင်ဆိုးခဲ့တဲ့အသင်းတစ်သင်းလည်းဖြစ်ပါတယ်။ Premier League ဖလားကိုအများဆုံးသိမ်းပိုက်ထားနိုင်တဲ့အသင်းတစ်သင်းလည်းဖြစ်ခဲ့ပါတယ်။ခေတ်တစ်ခေတ်ကိုအကောင်းဆုံးဖော်ဆောင်နိုင်ခဲ့ပေမဲ့လည်းနောက်ပိုင်းကာလတွေမှာတော့ Manchester United အသင်းကစူပလာတွေကိုစိန်ခေါ်နိုင်တဲ့အသင်းတစ်သင်းတော့မဟုတ်ခဲ့ပါဘူး။ Manchester United အသင်းရဲ့ဂန္ဓဝင်နီးပြကြီး Sir Alex Ferguson ရဲ့ခေတ်အလွန်မှာတော့ Manchester United အသင်းကကြီးကြီးမားမားဘာအောင်မြင်မှုမှမရရှိတော့တာလည်းကြားခဲ့ပါပြီ။ Manchester United အသင်းကနီးပြကြီး Ferguson ထွက်သွားပြီးကတည်းကအလားအလာရှိတဲ့အကောင်းဆုံးပုံစံကောင်းတွေပြသနိုင်တဲ့နီးပြတဦးပြီးတဦးကိုခေါ်ခဲ့ပေမဲ့လည်း Manchester United အသင်းကနီးပြတွေအတွက်တော့တင်းချိုင်းမြေတစ်ခုလိုဖြစ်လာခဲ့ပါတယ်။အလားအလာရှိတဲ့နီးပြတွေက Manchester United အသင်းကိုနီးပြဖြစ်လာတဲ့အချိန်မှာတော့အသင်းရဲ့ကြီးမားတဲ့ပုံရိပ်တွေကြောင့် PR တော်တော်များများကိုရရှိခဲ့ပါတယ်။ United မှာနီးပြတွေတည်မြဲမှုမရှိတာဟာအသင်းရဲ့စီမံခန့်ခွဲမှုကစားသမားများနဲ့ဆက်ဆံရေးအသင်းမျှော်မှန်းချက်များကြောင့်ဖြစ်နိုင်ပါတယ်။ Ferguson ထံမှတာဝန်လွှဲပြီးကစပြီးတော့ United မှာနီးပြများစွာပြောင်းလာခဲ့ကြပါတယ်။ဒါပေမဲ့လည်းတည်မြဲမှုမရှိဘဲနဲ့တယောက်ပြီးတယောက်ပြောင်းလဲခဲ့ရတာပဲဖြစ်ပါတယ်။နံပါတ်1 David Moyes Ferguson တာဝန်လွှဲပြောင်းပြီးတဲ့နောက် Manchester United အသင်းရဲ့ပထမဆုံးနီးပြဖြစ်လာတဲ့သူကတော့ David Moyes ပဲဖြစ်ပါတယ်။ Everton အသင်းကိုအကောင်းဆုံးဂိုင်တွယ်နိုင်ခဲ့တဲ့ David Moyes ကို Manchester United အသင်းကမျှော်လင့်ချက်ကြီးကြီးမားမားထားပြီးတော့6နှစ်စာချုပ်နဲ့နီးပြတာဝန်ကိုပေးခဲ့ပေမဲ့လည်းDavid Moyes လက်ထက် Manchester United အသင်းရဲ့အခြေအနေတွေတော်တော်ဆိုးဝါးသွားပြီးတော့ပြိုင်ပွဲစုံ52ပွဲကင်တွယ်ခဲ့ပြီး28ပွဲနိုင်9ပွဲတည်15ပွဲအထိရှုံးက Premier League ရပ်တည်မှုအဆင့်9ထိရောက်ရှိခဲ့တာကြောင့်ပဲ10လအကြာမှာပဲနီးပြရာထူးမှာထုတ်ပယ်ခြင်းခံခဲ့ရတာပဲဖြစ်ပါတယ်။နံပါတ်2 Louis van Gaal Manchester United အသင်းက David Moyes ကိုရာထူးကနေထုတ်ပယ်ပြီးတဲ့နောက်မှာတော့အသင်းရဲ့လက်ဟာနေတဲ့နီးပြနေရာအတွက်Netherlands အသင်းရဲ့နီးပြတအုပ်ဖြစ်တဲ့ Louis van Gaal ကိုတာဝန်လှည့်ပြောင်းပေးခဲ့တာပဲဖြစ်ပါတယ်။ Louis van Gaal ရဲ့လက်ထက်မှာလည်း Manchester United အသင်းကစူပလာအောင်မြင်မှုအဖြစ် FA ဖလားတစ်ခုတည်းကိုသာသိမ်းပိုက်နိုင်ခဲ့ပေမဲ့လည်းအသင်းကနိုင်လိုက်ရှုံးလိုက်နဲ့အသင်းရဲ့ကစားကွက်ရောအသင်းရဲ့အခြေအနေကလည်းတည်ငြိမ်မှုမရှိခဲ့တာကြောင့်ပဲ2နှစ်အကြာမှာတော့ယာဒူးကနေထုတ်ပယ်ခဲ့တာပဲဖြစ်ပါတယ်။ Louis van Gaal က Manchester United အသင်းကိုပြိုင်ပွဲစုံ103ပွဲကင်တွယ်ခဲ့ပြီးတော့54ပွဲနိုင်25ပွဲတည်24ပွဲအထိရှုံးနိုင်ခဲ့တာပဲဖြစ်ပါတယ်။နံပါတ်3 Jose Mourinho Louis van Gaal ထွက်ခွာပြီးတဲ့နောက် Manchester United အသင်းကကမ္ဘာအကောင်းဆုံးနီးပြတွေထဲကတဦးဖြစ်တဲ့ Special One လို့လူသိများတဲ့ Chelsea အသင်းရဲ့နီးပြဟောင်း Jose Mourinho ကိုနီးပြရာထူးခန့်အပ်ခဲ့တာပဲဖြစ်ပါတယ်။ Jose Mourinho လက်ထက်မှာပထမဆုံးရာသီမှာပဲ Manchester United အသင်းနဲ့ပုံစံကောင်းတွေပြသနိုင်ခဲ့ပြီးတော့ Europa League ဖလားနဲ့လီဖလာတို့ကိုရရှိခဲ့ပါတယ်။နောက်ပိုင်းမှာတော့အသင်းရဲ့ကျယ်ပွင့်ကစားသမားတွေနဲ့အဆင်မပြေဖြစ်ခဲ့ပြီးတော့အဝေးလဲကမ်းပြဿနာတွေကြောင့်ပဲဒုတိယရာသီမှာပဲနီးပြရာထူးကနေထုတ်ပယ်ခြင်းခံခဲ့ရတာပဲဖြစ်ပါတယ်။ Jose Mourinho က Manchester United အသင်းကို2ရာသီကြာကင်တွယ်ခဲ့ပြီးတော့ပြိုင်ပွဲစုံ144ပွဲကစားပြီးတော့84ပွဲနိုင်32ပွဲတည်28ပွဲရှုံးနိမ့်ခဲ့တာပဲဖြစ်ပါတယ်။နံပါတ်4 Ole Gunnar Solskjaer Jose Mourinho ပြီးတဲ့နောက်မှာတော့ Manchester United အသင်းရဲ့နီးပြရာထူးကိုတာဝန်လွှဲပြောင်းယူခဲ့တဲ့သူကတော့အသင်းရဲ့ကစားသမားဟောင်းတဦးဖြစ်တဲ့ Ole Gunnar Solskjaer ပဲဖြစ်ပါတယ်။ Ole Gunnar Solskjaer က Manchester United အသင်းကိုမရောက်ရှိခင်မှာပဲမိုးအသင်းကိုနီးပြခဲ့ပြီးတော့သူ့ရဲ့ကောင်းမွန်တဲ့နီးစပ်တဲ့တွေအကြောင်းရောအသင်းရဲ့ကစားသမားဟောင်းတဦးဖြစ်နေတာကြောင့်ပဲအသင်းရဲ့နီးပြတဦးဖြစ်လာခဲ့ပါတယ်။ Solskjaer လက်ထက်မှာလည်း Manchester United အသင်းရဲ့ပုံစံကောင်းကတိတိတသားကြီးတိုးတက်ကောင်းမွန်လာတာမျိုးမရှိဘဲနဲ့အသင်းကလည်းစီလုံးမှုမရှိတာအပြင်ခံစစ်ကစားပုံမှာဆိုးဝါးခဲ့တာကြောင့်ပဲနောက်ပိုင်းမှာတော့ရှုံးပွဲတွေဇက်တိုက်ကြုံခဲ့ရပြီး3ရာသီအကြာမှာပဲ Manchester United အသင်းကနေလက်ပြနှုတ်ဆက်ထွက်ခွာသွားခဲ့ရတာပဲဖြစ်ပါတယ်။ Solskjaer ရဲ့လက်ထက်မှာတော့ Manchester United အသင်းက168ပွဲကစားခဲ့ပြီးတော့62ပွဲအနိုင်38ပွဲတည်ပွဲ40အထိရှုံးနိမ့်ခဲ့တာပဲဖြစ်ပါတယ်။နံပါတ်5 Erik ten Hag Manchester United အသင်းက2018ခုနှစ်မှာပဲအသင်းအတွက်လိုအပ်နေတဲ့နီးပြအတွက်လူငယ်ကစားသမားတွေကိုကောင်းကောင်းကင်တွယ်နိုင်ပြီးတော့လူငယ်ကစားသမားတွေနဲ့အတူအကောင်းဆုံးကစားကွက်တွေနဲ့ဥရောပအသင်းကြီးတွေကိုအကောင်းဆုံးရှင်ပြိုင်ခဲ့တဲ့ Ajax အသင်းနဲ့တူ Champions League Semi-Final ထိတက်နိုင်ခဲ့တဲ့Erik ten Hag ကိုနီးပြအဖြစ်ခန့်အပ်ခဲ့တာပဲဖြစ်ပါတယ်။ Erik ten Hag လက်ထက်မှာလည်း Manchester United အသင်းရဲ့အရင်ပုံစံကိုပြန်မရတော့ပဲ Erik ten Hag ရဲ့မလိုလားအပ်တဲ့ခေါင်းမာမှုတွေအကြောင်းအပြင်ကစားသမားထိန်းချုပ်မှုအပိုင်းမှာလည်းညံပြင်းခဲ့တာကြောင့်ပဲ2ရာသီအကြာမှာပဲအသင်းကနေထုတ်ပယ်ခံခဲ့ရတာပဲဖြစ်ပါတယ်။နံပါတ်6 Amorim Sporting အသင်းနဲ့တူပုံစံကောင်းတွေပြသနေတဲ့အနာဂတ်အတွက်အလားအလာအကောင်းတွေအများကြီးရှိတဲ့အရည်ချင်းပြေးဝတဲ့ Amorim ကတော့ Manchester United အသင်းရဲ့နီးပြဖြစ်လာခဲ့ပါတယ်။ဒါပေမဲ့လည်း Manchester United အသင်းမှာ Amorim ကအဆိုးရွားဆုံးရာသီတစ်ခုကိုဖျက်ဆီးနေရပြီးတော့ကစားသမားတော်တော်များများကဒဏ်ရာပြဿနာနဲ့ရင်ဆိုင်နေရတာလည်းဖြစ်ပါတယ်။ Premier League ဇေယျရပ်တည်မှုမှာလည်းအဆင့်15အထိရောက်ရှိခဲ့ပြီးတော့တော်တော်လေးတိုင်ပတ်နေတာပဲဖြစ်ပါတယ်။ Amorim ဘာတွေမှားနေတာလဲဒါမှမဟုတ် Manchester United အသင်းကနီးပြတွေအတွက်တင်းချိုင်းမြေတစ်ခုပဲဖြစ်နေခဲ့တာလား
မန်ယူဟာနီးပြတွေအတွက်မတီမြဲမှုအသင်းစီမံခန့်ခွဲမှုပြဿနာများကြောင့်ပဲပရီးမီးယားလိမှာအမြဲတမ်းအကောင်းဆုံးအဆင့်တွေမှာမရှိနေခဲ့တာပဲဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခဲ့တာကတော့နီးပြတွေအတွက်တင်းချိုင်းမြေတစ်ခုလိုဖြစ်နေတဲ့ United ရဲ့အကြောင်းပဲဖြစ်ပါတယ်အဆုံးထိကြည့်ရှုပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကျေးဇူးများကြီးတင်ပါတယ်အားကစားသတင်းအစီအစဉ်တွေကိုနေ့စဉ်တင်ဆက်ပေးနေတဲ့ကျွန်တော် MM Media ရဲ့ Facebook YouTube TikTok တို့ကို Like and Subscribe လုပ်ပြီးတော့စောင့်ကြည့်နိုင်ပါတယ်ဘောလုံးပွဲတိုင်းလိုက်ကြည့်ရှုခြင်းနဲ့ပရိသတ်များအနေနဲ့ www.mm.stream မှာလည်းအခမဲ့တိုင်းလိုက်ဝင်ရောက်ကြည့်ရှုနိုင်ဖြစ်ကြအောင်သတင်းကောင်းပိုင်းနဲ့နောက်စီစဉ်တွေမှာပြန်လည်ဆုံတွေ့ကြရမယ်ကျွန်တော်တော့အစဉ်တင်ဆက်သူဖဖလေးပဲဖြစ်ပါတယ်